ကျွန်တော်တို့စောင့်ကြနေညမှာကျွန်တော်တို့ဆုံးဖြတ်ချက်တစ်ခုချတယ်အဲ့ဒါကတော့ကျွန်တော်တို့ကိုဖိတ်ခေါ်ထားတဲ့အမေရိကမှာရှိတဲ့မိတ်ဆွေအသင်းတော်တွေကလှုပ်ဆောင်တဲ့ ဆိုကျွန်တော်တို့ကဘလို့မှဗီဇာဝင်လို့မရတော့ခါမှာကျွန်တော်မျိုးမျိုးစ조사ရတယ်เนาะမျိုးမျိုးစ조사ပါတယ်ဆိုတော့ကျွန်တော်တို့ရအတင်းတော့မှရှိတဲ့ဒီဟာကိုကျွမ်းကျင်တဲ့သူတွေကလည်းကုညီပေးကြတယ်ဒါနဲ့ကျွန်တော်တို့စင်ကူနိုင်ငံမှာသွားပြီးတော့စင်ကူနိုင်ငံရဲ့အမေရိကန်တန်ရုံးမှာဗီဇာဝင်မှုဆိုတဲ့အရာလေးပေါ့เนาะဒီဟာလေးနဲ့ကျွန်တော်တို့ဖြစ်လာတယ်ဆိုတော့ဒါနဲ့ကျွန်တော
ဒီနေ့ညမှာကျွန်တော်ဆက်ကိုရနေရုံးပိတ်ရမှာကျွန်တော်အသင်းတော်ကခေါင်းဆောင်နေအားလုံးစုစည်းပြီးတော့အနာဂတ်နဲ့ဆိုင်တဲ့ plan နေညမှာကျွန်တော်ဆုံးပြတဲ့ချပြီးတော့ညဘက်မှာအိပ်ပြီးတော့နော်မနေ့ဆူတောင်းစီဝေးကိုမလာခင်မနေ့မိုးလင်းလာတဲ့အချိန်မှာကျွန်တော်အိမ်မက်ယူပါယုံနဲ့မိုးလာတယ်ကျွန်တော်ကိုဘုရားကမြင်တဲ့အိမ်မက်ယူပါယုံနဲ့စကားပြောလို့ရှိတယ်တော့ကြောင့်မလို့နိုးလာတဲ့အချိန်မှာဩဒါငါအိမ်မက်ယူပါယုံကဘုရားစကားပြောတဲ့အိမ်မက်ပဲဆိုကျွန်တော်ကောင်းကောင်းသိတယ် နိုးလိုက်ခါဘုရားကကိုစကားပြောပြီးအိမ်မက်ကလည်းအရန်ရှင်းနေဆိုပြီးကျွန်တော်စပြီးတော့တရားကိုခံစားလာရတယ်။ဟာဒီအိမ်မက်ထဲမှာကျွန်တော်ဘာကိုမြင်တွေ့ရလဲဆိုတော့ကျွန်တော်တို့အသင်းတော်မှာရှိတဲ့အမှုတော်ဆောင်တွေနဲ့လှုပ်ဖော်ဆောင်ဘက်တွေအားလုံးကကျွန်တော်မြို့တစ်မြို့မှာရှိကြတယ်။အဲမြို့မှာရှိတဲ့အစာအုပ်ကြီးတို့ခမ်းမကြီးတစ်ခုထဲမှာခမ်းမတဲ့မှာခမ်းမကအိမ်လိုပုံစံမျိုးဖြစ်တ
ပြီးတော့ကျွန်တော်အခန်းတစ်ခန်းကိုယူထားတယ်အခန်းအသေးလေးတစ်ခန်းကတော့လွတ်နေသေးတယ်သူတို့ဘာသူများတွေအတွက်အဲကျွန်တော်တို့ကြည့်လိုက်တဲ့ခါမှာเนาะကျွန်တော်ဖခင်ကြီးမိခင်ကြီးကဒီခါတော့သူတို့အေကမ်းမှာခရီးပေါ်မှာလဲလျောင်းပြီးအနာယူနေရတွေ့တယ်ကျွန်တော်အမှုတော်ဆောင်နေအေးဆေးတက်တောင့်တသားနဲ့အနာယူပြီးတော့အဲ့ဒီမြို့မှာတရားဟောပွဲလုပ်ဖို့အမှုတော်ဆောင်ရင်လုပ်ဖို့ကျွန်တော်ရောက်နေကြတယ
ပါလေအဲ့မှာတို့သူကလည်းဘာလာလောက်တာလဲဆိုတော့ဒီမြို့မှာတရားဟောဖို့ရောက်လာတာဖြစ်တယ်။ဒါနဲ့ကျွန်တော်လမ်းကြီးရတဲ့ခါကျတော့သူတို့ထဲမှာကျွန်တော်သိရလူတယောက်နှစ်ယောက်လောက်ပါတဲ့ခါကျတော့အော်ဒါသူတို့အဖွဲ့ပဲငါသူတို့ကိုသူကနှုတ်ဆက်ရင်ကောင်းမယ်လို့ကျွန်တော်စဉ်းစားနေတယ်။ဒါပေမဲ့ငါနှုတ်ဆက်တယ်လားမနှုတ်ဆက်တယ်လားမသိဘူးဒီလိုမျိုးကျွန်တော်စဉ်းစားနေတာပေါ့။ဆိုတော့ပ
ကျွန်တော်တို့ကတော့တက်သစ္စာတွေပေါ့ကျွန်တော်တို့လောက်အသိတော်မကြီးဘူးကျွန်တော်တို့အမှုတော်ဆောင်ငန်းလောက်မကြီးဘူးအာကျွန်တော်တို့လောက်အောင်မြင်တဲ့သူတွေမဟုတ်ဘူးစသဖြင့်ကျွန်တော်လမ်းပြောကြည့်ပါဖြစ်ငါတို့ကိုသွားတော့နှုတ်ဆက်လိုက်မယ်လို့ကျွန်တော်စဉ်းစားလိုက်တဲ့အချိန်မှာတို့ခံတဲ့ကပိတ်သွားပြီကျွန်တော်ဝင်လို့မရတော့ဘူးဟာကနှုတ်ဆက်မလို့ပဲရှိတယ်ဝင်လို့မရတော့ဘူးဆိုပြီးကျွန်တ
kaun le so a di myo ma shi de win nyin ne yait tain chin bo yan twe a di myo ma shi de lu de atat da pyaung le bo yan twe oh thu a ya ba ya phaya skin ma su taung ni de a di chin ma chano ye lu de a long ko chi de de kha ma e se se tat taung tat da ne a long ana yu ni de ya ko twe ya de nga lo be chain tha lo lo a sin pi ba de nga lo be chain tia ho lu de na thong ma de so le poun san myo ko twe ya de ha chano chi pi lo oh bloma nice shin lo ma ya de win nyin mai san ya ma Sentient, but Nakugo, any atmosphere, any atmosphere, Nakupin. Yo, yes, so the Bajano Pagan, you, Chiagama, Jano Pagan, you got a car, Ayagan and Tabra, do not go in a few one, jacket a few to wait, you got a car. A saw up, you might go to the Abbot, you know, Yaho, Pientare, Eddie, Kama, Yupin, Tapons, and your Kama, they go to win the area. A Yupin day at the car, a
အရန်ကြီးမဟုတ်ဘူးဒီခမ်းမလောက်ရှိတယ်ဒါပေမဲ့ခုံနေချထားတဲ့ခါမှာလူတွေအများကြီးအဲ့လိုပုံစံမျိုးမရှိဘူးလူတဝက်လောက်တော့ရှိတယ်ဒါပေမဲ့ကြိုးတိုးကြတဲ့ဖြစ်တယ်လာထိုင်တဲ့လူတွေကဒီခါနဲ့ဘုရားကိုဆံငန်းတဲ့ပုံစံမတွေ့အောင်ခက်တည်နေအစီအစဉ်ရှိလို့လာတယ်ဆိုတဲ့သဘောမျိုးအိုးတရားဟောမဲ့သူတွေကိုတွေ့ချင်လို့လာတယ်ဆိုတဲ့သဘောလောက်ပဲရှိပြီးတော့တခါတည်းဒီနေ့ထိုင်
အဲ့ဘာကြီးကတခါနဲ့မိုက်ခရိုဖုန်းကိုင်းပြီးတော့သူကဆင်ပေါ်ကိုတက်သွားပြီးပြောရခါမှာအဲ့လိုမျိုးပြောဖို့ပြင်နေချင်းမှာဟာကျွန်တော်အရန်ဝမ်းတာသွားတယ်ဝါတော်သေးတယ်ငါတို့စီမှာငါတို့ရဲ့ဖခင်ကြီးငါတို့ရဲ့ခေါင်းဆောင်ဩတိမကြီးကျွန်တော်ရဲ့ဖခင်ကြီးကိုအိမ်မက်ထဲမှာမြင်ရတဲ့အကြောင်းအရာဒီကျွန်တော်တို့အားလုံးဒီအသင်းတော်ရဲ့ခေါင်းဆောင်မှုတစ်ခုလုံးကိုကိုစားပြုတယ်လို့က
ဖျားရှိခိုးကိုမကောင်းဘူးနော်လူတွေကဲ့ရဲ့လိမ့်မယ်မင်းတို့အဲ့လိုတွေရှောက်ရှောက်မလုပ်ကြဘူးဆိုတော့ဖျားရှိခိုးကိုမကောင်းဘူးနော်လူတွေကဲ့ရဲ့လိမ့်မယ်မင်းတို့အဲ့လိုတွေရှောက်ရှောက်မလုပ်ကြဘူးဆိုတော့ဖျားရှိခိုးကိုမကောင်းဘူးနော်လူတွေကဲ့ရဲ့လိမ့်မယ်မင်းတို့အဲ့လိုတွေရှောက်ရှောက်မလုပ်ကြဘူးဆိုတော့ဖျားရှိခိုးကိုမကောင်းဘူးနော်လူတွေကဲ့ရဲ့လိမ့်မယ်မင်းတို့အဲ့လိုတ
ne so de a lo saka myo de pyo da a de be ga ba le so la ne tu re ko thain chauk pho lu ri ye kae ye da ma khan ya pho lu ri ye che ma ta kha ne chip phwe kaung ne poun san le sa phwe ya kaung ne poun san myo ne a tat shin pho lu ri a chai ta kha de di a si sin ko lou pho yan ne tu ga no saung ne ta baw myo twe ya de ka ma ha Saying young and pit door, oh, Naro Dilo Bones and Balas, or Yayu, Kansai, and I don't know. Cassain, young and Geneva, any Ain and Twabito, no, Lanshaw Dora Kama, any mark, car, and Lumbia, who a Lumbia, Nenele cheated, Amatuma, no, oh, down sent down there, PP later she did. So, oh, we will lunch here, come on, Gima, let's say she to go to Yare. Be on my cone, yard, you can't have it all. A mole machine, Etima, Molly Popoli, Johnny, Ludi, Yaki, Sabro, Nia, Yago, to Yare, a Ludi, which is a Sangamu, to Yare, Yamu, Yare, a Chima, a Momashi, a Chima, oh, Yadi, you will in a Chima, through Alon, and Kare, Sang at the same, any cone in my labyrinth, Nia, Yureya, which not to Niare. So, Eddie, through Yari, Cone, Jarica, and a Pesha, Dorachima, Yodia Sodro, Imama, a Sapien, and Wade, come out, Kare. ဒီလူတွေကိုကိုင်းတော့ဒုက္ခပဲလို့ကျွန်တော်ကြည့်ရခါမှာအဲ့ဒီအစိတ်ပြင်းတဲ့မွေဟာလူတွေကိုလုံးဝအန္တရာယ်မပေးဘဲနဲ့တစ်ခါတွင်းတဲ့ကိုလုံးဝပြေးပြီးတော့ပုံလိုက်တယ်ဆိုတော့ကျွန်တော်တွေ့တယ်ဆိုတော့အံဟောသွားတယ်ဝါဒီတော့အစိတ်ပြင်းတဲ့မွေဟာဒီလူတွေကိုတခါနဲ့အန္တရာယ်တော့မှမပေးတော့ပါလားဆိုအရာကိုကျွန်တော်ခံစားရပြီးတော့ဟာကျွန်တော်စိတ်ဝင်စားတဲ့လူတွေကိုကြည့်ပြီးသူတို့
carne, Lisa Moon, a compu moon, and to know what she must see a senior, no, Amun, Aria senior, Aria, she must see Amuro San Gibe, Pia, don't you do it, so Pons and Mune, so what Joseph and Nia, Bede, Jansan Musa, Yago Matuyabu, Lisa Musa, Yago Betuyare, throw Shemia, throw loaded Yago, throw on the same one as Amir, and at least say, and now Machia come at the carne, or not capote around Tab, Lare, Osuji, or Tuyare, Tia de Cajaro, Nanga, you was only with Hare, Osupia. Do you wish only with Hajar? Wow! This season go, Nanga Yin at the sign of Dure, Miaji, Lajava, Lazo, and Odore. I'm a lad to also a child, Yuaga Lajarare, Pajam Tiales or Noire in a Pont Ron and Lajar. Yonar come Asharigo, Ade Yaga Sangelemo, Garem, Noirigo, Ajare, Aru Noirigo, Chitabi, Bangaru, Yahoo, Amlu. Asharika, Noirigo, Yudabra, Noirigo, Jori, Chita, or Tanotu. So no say wins are, Hadan, Mira, and Machine Amuros on Lirigo. Haturi, La Omino, Bolo, Lojale, of Yorakamadro, Babio, Troba, Mamloba, with a suit down Genevere, Chonya Lego, Loma season Lego, Tabido, throw Juama, Kala Yong Libabe, Hamari Chonya, go throw me in a come, a Yan Lajan, look through Lajara today. Tanatino Chia Kajaro, Ari, I met him, Amatron, eight and a year, now ten, Ari, no Mabe, now ten, Nenea, Tabido Mine, Alupons and Chima, and Tia Hobo, not whom in a comma. Hajon, Obro Mine, Minoa, Ditania, Loda Mobuno, now ten, Nenea on Chandir, Dino Mata, Piana Te, Nia Tonia, Matia Hobo, the whole Alo Miracama, Hode. ကျွန်တော်အံဩသွားတယ်သရိုးစီမှာတရားဟောတဲ့လူတွေအများကြီးမရှိဘဲနဲ့တပြိုင်တည်းထဲမှာဒီမြို့မှာတရားဟောပွဲအကြီးကြီးသုံးနေရကိုလှုပ်ဆောင်တဲ့ခါမှာလူတွေကစာငဲ့တဲ့စိတ်စာငဲ့တဲ့စိတ်နဲ့ရောက်လာတယ်ဆိုတာမြင်တဲ့ခါမှာဟာဘုရားရှင်သတိပေးစကားကျွန်တော်အထက်ကိုတခါလေးရောက်လာပြီးတော့ကျွန်တော်အဲ့ဒီနှလုံးသားနဲ့ဘုရားငါ့ကိုသတိပေးနေငါ့ကိုနှိုးစော်နေပြီငါတို့ကိုခါလေငါတို့သွားတဲ့လမ်းချ
Aro atenau ko piyasin sekarang jauh bi. Aro naga matu ame lanchau nego piyasin lanchau nebi. Cenau kau kau kanzar. Cenau jauh bi ame cenau atenau di luriya shema. Cepuai kau biro, cinyo puai kau biro, nida puai kau biro. Bama apitin siapa silau. Aro tiari hojame. Sekarang aku temi biojame. Luri macai de dia hojade ngaro mahabu. Luri nida de dia hojade ngaro hojame. Sore atenau mahabu. Piyasin cenau aku adik aku khodhar mahabu. Now, so no chingale, Jay Tangent. Oh, no, go better go wing up. You have just stoned the wind in Yazo, which Jay Tangu and the Korda up here. I don't know what they know the young leader to their tango name, Lubanel Telesurago, Jay Tuapido, Maro Tenoma, Luria Miaji Shides of the Chena Yamatenoma Hobu. Amen. Oh, Maro Tenoma Shiamuro Sansiari, Tiahoi, Idiahoja de Go, or the kind of chat down with your highlight Lobro de Luriga Chajara, Luria Miaji Chijara, oh, Maria Vido Riga Aumi and Sureya Boma Chibi, Chena Yamatenoma Hobu. Oh, Naru Lunga Ministry, Chijibe, oh, Savage Jane Yellow, Luton Lingaya Shide, oh, season low, Luton Chibido Shide, Naro Atenoga, Lunga Tadra Logam, Yamabima, Aumi, Zonlo, Chin Napoya, Payashi, and D, the Nogoti Town Haramo. Hello. Oh, Naro Tenoma Piashi, and Chija, don't be there, watch the leader, Shide. Oh, Samasu Zanzo, do you have the Chene, a young county? Oh, Dilom Yomuros, Amu, Naru Pine Saint Hare, oh, Wamia like that, Sura, Lone, Chenene, Yame, Tenoma Hobo. Siapa susah nama teh, tayuet do do, payah bayi tompiu do, amyod biri, amyoda amuro sound, dia hosiari, potwa poyang payah sen khodar apa de, ni cenderung lost sound nate poyu cido, yari ko lost sound ini amyose deko, juzubo, muetopo, terori apa evangeli dinas kago hobo, nampun do cengkale, jaytay jene ma pawai mo payah di dina ko disaudar apa de, amin.